မင်္ဂလာပါရှင်အခုဆိုလို့ရှင်လာမယ့်အထွေထွေရွေးကောက်ပွဲကြီးအတွက်ပြည်သူချစ်တဲ့အမှုပညာရှင်တချို့ကလည်းသူတို့နှစ်သက်မြန်နိုးတဲ့ပါတီနဲ့ကိုယ်စားလှယ်လောင်းတွေအတွက်ပါဝင်ပြီးတော့မဲဆွဲစည်းရုံးမှုတွေပြုလုပ်ပေးနေပြီဖြစ်ပါတယ်ဒီလိုအမှုပညာရှင်တွေမဲဆွဲစည်းရုံးမှုတွေမှာပါဝင်လာတာအပေါ်ပြည်သူတွေရဲ့သဘောထားကတော့ဘယ်လိုများရှိပါလဲဒီတစ်ပတ်မတူတာလေးတွေမှာတင်ပြပေးထားပါရစေနိုင်ငံတကာမှာလိုပဲမြန်မာနိုင်ငံမှာလည်းရွေးကောက်ပွဲမဲဆွယ်စည်းရုံးမှုတွေကိုပြည်သူချစ်တဲ့ရုပ်ရှင်မင်းသားမင်းသမီးတွေတည်ထောင်ရှင်တွေတခြားလူသိထင်ရှားဖြစ်တဲ့အမှုပညာရှင်တွေနဲ့ပြုလုပ်လာတာတွေ့ရပါတယ်။ရန်ကုန်မြို့အပါအဝင်မြန်မာနိုင်ငံကမြို့ကြီးတွေမှာမဲဆွယ်စည်းရုံးနာတွေလုပ်ကြတဲ့အခါအရွေးခံရမယ့်ကိုယ်စားလှယ်လောင်းတွေနဲ့ပါတီဝင်တွေအပြင်ထင်ရှားတဲ့အမှုပညာရှင်တချို့တွေပါသူတို့တက်ကြွတဲ့အမှုပညာနဲ့ပါဝင်ပြီးပါတီနဲ့ကိုယ်စားလှယ်လောင်းတွေအတွက်မဲဆွယ်ပေးကြတာကိုတွေ့ရပါတယ်။ဒီလိုအမှုပညာရှင်တွေကိုကြိုက်နှစ်သက်တဲ့ပါတီတွေမှာဝင်ရောက်မဲဆွယ်စည်းရုံးနာတွေလုပ်ပေးကြတဲ့အပေါ်ပြည်သူတွေရဲ့သဘောထားတွေကရောဘယ်လိုများရှိပါလဲ။ဟုတ်ကျွန်တော်ကြိုက်ပါတယ်ဘာလို့လဲလို့မဲဆွယ်စည်းရုံးရေးဆိုတာဒီလိုမျိုးအမှုပညာရှင်တွေအကုန်လုံးလည်းပါတဲ့မှာတယ်ခင်ဗျာ။ဒီတိုင်းပြည်လုံးကလူတွေလည်းအကုန်လုံးလှုပ်ရှားတက်မှာတယ်။ကြိုက်ပါတယ်။ဟိုဘယ်လိုပြောမလဲအဲ့လိုမျိုးအမှုပညာရှင်လေးတွေပါတော့လေကျွန်တော်တို့လာပြီးတော့ကြည့်အားပေးတဲ့ကြော်ပါတယ်ကောင်းပါတယ်။ကောင်းပါတယ်အဲမဲဆယ်စည်းရုံးတာတော့မကောင်းမဟုတ်ကောင်းပါတယ်သို့တော့ဟိုဘယ်လိုပြောမလဲဆိုဒီမိုကရေစီအရပေါ့နော်လွတ်လပ်စွာဘယ်သူမဆိုဟိုကိုကြိုက်တဲ့ပါတီကိုမဲဆယ်စည်းရုံးပိုင်ခွင့်ရှိပေါ့နော်ဟိုပြည်သူတွေလည်းမဲပေးပိုင်ခွင့်ရှိတယ်သို့တော့ဒီဘာသာရေးတို့လူမှုရေးတို့နဲ့မထိခိုက်ရင်တော့ပိုကောင်းတာပေါ့ဥမာတချို့ဆိုလို့ရှင်အဲလူတွေဆိုတာညနေပဲဆိုလို့ရှင်ဒါလူကြီးသူမကြီးဆိုလို့ရှင်လည်းဒါဟိုဖျားတရားလောက်တဲ့အချိန်ပေါ့နော်ဒီဖျားရှစ်ခိုးမဲ့ပရိစိတ်မဲ့ပေါ့နော်လူငယ်တွေဆိုလို့ရှင်လည်းဒါဟိုအလောက်ကပြန်လာမယ်ပေါ့နော်အကြောင်းကပြန်လာမယ်သူကသူဟိုဒီဒီပြန်အစီဝိုင်းသမားတွေဆိုလို့ရှင်လည်းပြန်လာရင်နားတဲ့အချိန်ပေါ့နော်ဒီចောင်းသမားတွေဆိုလည်းចောင်းသားတွေဆိုလည်းညနေပြန်လာရင်စာကျက်တဲ့အချိန်ပေါ့အဲ့လိုမျိုးအချိန်ကလွဲလို့ပြင်မအချိန်မှာဆိုရင်တော့ဒါဒီစီဝိုင်းတို့လူမှုရေးတို့ဘာသာရေးတို့နဲ့မထိခိုက်ရင်တော့ပိုကောင်းတာပေါ့နော်ဒါကျွန်တော်အမြင်ပေါ့နော်ကျွန်တော်နေတော့အားလုံးကြိုက်ပါတယ်ဘာလို့လဲတို့မြင်နေတို့စိတ်ပိုင်းတို့ကတို့မဲဆွဲတာပေါ့ဗျာကျွန်တော်နေလည်းဘာမှပြောကြအကြောင်းမရှိဘူးဟုတ်လားကိုပါတီအတွက်ကိုနိုင်မှုအတွက်ကိုပေါ့ကောင်ဒါတို့စီယုံလာတော့မစိုးပါဘူးဒါကျွန်တော်လည်းဒါတဘောကြပါတယ်လူအိတ်တဲ့အချိန်ပေါ့17နာရီ12နာရီတချို့ဆို10နာရီလေမန္တလေးမြို့မှာဆိုပို့ဆိုးတယ်အဲ့လိုအချိန်ကြာမှ9နာရီ10နာရီပေါ့နော်ဗုဒ္ဓဘာသာဝင်တွေတယောက်အနေနဲ့အဲ့အချိန်ဆိုတာလူကြီးသူမတွေကတချို့ကြရင်ဖျားရှိခိုးကြတယ်ဖျားဝေပြူကြရယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဘာသာရေးတရားအနေနဲ့စိတ်နှောက်ရှက်ဖြစ်တယ်နောက်တစ်ခုအနေနဲ့ကြတော့ညအခါ9နာရီ10နာရီကျော်မှလုတ်တဲ့အတွက်ကြောင့်မလို့ဘယ်လိုပြောလဲဆိုလူတွေရဲ့နားနေချိန်မှာစိတ်နှောက်ရှက်ဖြစ်စရာလေးတော့ကျုံတယ်နေ့ကင်းဘက်မှာတော့ဘာမှမဖြစ်ပါဘူးဒါလူတွေရဲ့လွတ်လပ်ပိုင်ခွင့်သွားနေကြတဲ့အချိန်ပေါ့နော်လူတယောက်နားနေတဲ့အချိန်မှာတော့လုံမယ်ဆိုတော့ဒီပတ်ဝန်းကျင်တစ်ခုအနေနဲ့လည်းစိတ်နှောက်ရှက်ဖြစ်စရာလေးတော့ကျုံတွေ့ရတယ်ဟုတ်ကဲ့လားအားကြိုက်နှစ်တက်ပါတယ်သူဆိုတော့တဲ့တချင်းဟာအတိတ်ပဲရှိလို့အားပေးတဲ့ဒုက္ခနဲ့နော်ကောင်းပါလေသူတို့နှစ်သက်ရသူတို့ပါတီကိုသူတို့လုပ်ပေးကြရတယ်ကောင်းပါရဲ့ဒီလိုတဲ့ကြိုက်ပါဟိုလူမင်းတို့ဘာလို့ဘာလို့ပေါ့နော်ခန်းတင်းကြီးတို့အဲ့လိုမျိုးပေါ့နော်အထွန်းတော်တို့မဲဆရာကြိုက်တယ်ပေါ့နော်အဲ့လိုသူတို့ဆိုတာလက်မှတ်နဲ့လေအဲ့လိုမျိုးဟာကြိုက်တယ်သူတို့မဲဆရာဟုတ်ကဲ့ကောင်းပါလေကြိုက်ပါလေဒါမျိုးပေါ့ဒါပါဒီလိုပဲဒီလူတို့ကလည်းအားပေးနေတာဒီလူကောင်းမှမှဒီလိုစီးအောင်တာမျိုးကိုဥရသဘောကျတော်တော်လေးလည်းသဘောကျပါတယ်အဲအကြောင်းမလို့ဒီဘက်တော့ဖွက်ပြီးတော့တော့ဟာတော့နော်ခုနကတငယ်ချင်းတယောက်နဲ့သူကကြည့်မယ်ဆိုပြီးတော့အဲဟိုပြောနေသူကခေါ်မရလို့တယောက်တည်းကြလဲဥတယောက်တည်းကြလဲသွားမှာပါပြစ်တယ်လေအဲအကြောင်းမလို့ဒီနားကနေပဲနေတယ်ဒီဘက်မှာဖျက်ပြီးမောင်းလာအောင်မလားလို့ဆိုပြီးစောင့်နေတာပြည်သူတွေကလည်းသွားရင်လာရင်ထင်ရှားတဲ့နာမည်ကြီးတဲ့အမှုပညာရှင်တွေရဲ့ဖျော်ဖြေမှုတွေကိုတွေ့ရတဲ့အတွက်လာရောက်ကြည့်ရှုကြရင်လည်းမဲပေးဖို့မဲဆွဲနေကြတယ်ဆိုတဲ့ပွဲဆိုတာကိုသိကြရပါတယ်ပြီးခဲ့တဲ့2020ရွေးကောက်ပွဲတုန်းကတော့ဒီလိုထင်ရှားကြော်ကြားတဲ့ပြည်သူချစ်တဲ့အမှုပညာရှင်တွေအများကြီးမဲဆွဲစည်းရုံးမှုတွေမှာပါဝင်ပြီးတော့မဲဆွဲတာကိုတိတ်မတွေ့ရပါဘူး။ဒါပေမဲ့အခု2015ခုရွေးကောက်ပွဲအတွက်မဲဆွဲစည်းရုံးမှုတွေမှာတော့အမှုပညာရှင်တွေအများကြီးရဲရဲတင်းတင်းထဲထဲဝင်ဝင်ပါဝင်လာတာကတော့မတူတာလေးတွေလို့ပဲပြောရမှာပါရှင်။ကျွန်မညညလွယ်ပါ